ဆိုင်ချစ်သူပြိတ္တများခင်ဗျာခုရကန်ဆက်လက်တင်ဆက်မှာကမုန်ကြီးနယ်ကိုကိုနိုင်ငယ်စဉ်ကလေးကမြန်နိုးခဲ့တဲ့ဘုန်းဆင်းစဉ်သူပပျိုးတစ်ချက်တစ်ပုဒ်ကိုဆိုင်လက်ဆုံးပြခြင်းနဲ့ခုလိုတင်ဆက်လိုက်ရပါမယ်ခင်ဗျာ